ကြာပြီနော် ရပါတယ်အဖြေရဖို့တော့မှတစ်နေ့လောက်စောင့်ခဲ့ရလေ30မိနစ်လောက်စောင့်ရတော့ကျုပ်ပါလောက် ရှမ်းချိုးတက်တယ် ဒီနေ့ဗာနေလဲသိလား သိရလေဒီနေ့ကစနေနေ့ ဘာမှမထားတာနော် စတာပါဒီနေ့ကတဲတို့ရဲ့2 year anniversary လေ ဟေးဒီမှာတဲအတွက်ကိုလည်းဆောင်ခဲ့တယ် တဲကြိုက်ရတဲ့ဆောင်ရဲ့ကျေးဇူးပါ ကြည့်ကိုတွေ့ရောအရှင်ကလို့ present ပေါ့ပေါ့ တဲရောလေအဲ့စိတ်ညစ်နေတာကိုတွဲဆိုပြီးတော့ဒီအမေရိကကနေလက်ဆောင်မှာလာပေးအောင်အဲ့ဒါသူတို့ကဟိုနေ့လာဖို့မယ်ဒီနေ့လာဖို့မယ်ဆိုပြီးအခုချိန်ကြီးရောက်လာတယ်ပြီးရင်စိတ်ပြတ်ဖို့ကောင်းတာပဲ ဩဒါများတဲရဲ့ကဲဒီမှာကြည့်ဒီ present က Sun Valley ဆိုတဲ့ဆိုင်ကနေဝယ်ခဲ့တာအဲ့ဒီ Sun Valley ဆိုင်မှာလေသူက US brand ပစ္စည်းစစ်တွေရောပြီးတော့အဝတ်ထည်တွေပြီးတော့နိုင်ငံခြားပစ္စည်းစစ်တွေကိုတနေရာထဲမှာအားလုံးရနေတာတဲလို့နိုင်ငံခြားကြည့်မှကြမလို့ပေါ့ပြီးတော့ရန်ကုန်မန္တလေးထိဆင်းပြီးတော့လည်းဝယ်ကြမလို့တော့အချိန်ကုန်လည်းတက်တာတယ်ပြီးတော့ဈေးနှုန်းလည်းချိုတယ်ဝန်ဆောင်မှုလည်းကောင်းမှကောင်း ဟုတ်လားအဲ့ဆိုရင်ရမ်းစင်ကြပါတော့ဒါဆိုရင်အခုပဲတက်ကြည့်အောင်နော် Okay တော့ဆိုနော် ပါရှင်ကျေးဇူးပါနိုင်ငံခြားဦးကျယ်နဲ့ပစ္စည်းမျိုးစုံကိုတနေရာတိုင်းမှာရနိုင်ပြီးအချိန်ကိုတတ်တာစွာနဲ့ယုံကြည်စိတ်ချချက်ရင်တော့ Sun Valley ဆိုင်နဲ့ဦးမမေးနဲ့နော်